ဟုတ်ကဲ့ပါဆရာအားလုံးပဲမင်္ဂလာပါရှင့်နနက်စာစီစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ရွှေရီသွားစားမယ့်နနက်စာကတော့ရွှေရီရဲ့ဒါတငယ်ချင်းလေးဖြစ်တယ်သူကနေပြီးတော့အင်းစိန်စင်းကိုဦးနဲ့မှရှိတယ်ဒါဥကရင်ဆိုတဲ့မိုးဝင်းကောင်းအုံနုတ်ခေါဆိုရရတယ်မိုးဝင်းကောင်းဆိုင်ကို မနက်စာနေနဲ့တော့ရောက်စားမှာဖြစ်ပါတယ်ဒါကြောင့်မလို့ရှိရောအင်းစိန်စင်းကိုသွားမယ်အော်နောက်တစ်ခုအကြောင်းပြောဖို့မိတ်ရလို့တီးရှူနေတဲ့ပရိသတ်တွေကိုရှင်တဲ့ဂျူဒူနနက်စာစီစဉ်တဲ့ဂျူဒူဒီဥကင်မိုးဝင်းကဆိုင်ကနေပြောလေဒါတီးရှူတဲ့ပရိသတ်တွေအတွက်သတင်းကောင်းတစ်ခုထည့်ထားပေးပါတယ်အဲ့ဒါကဘာလဲဆိုတော့ထမောင်းဆုံးမဲ့နဲ့လူကနေပြီးတော့တယောက်50ပြည့်တဲ့အထိဒီဥကင်မိုးဝင်းကဆို
video public ne share me share tha na go screenshot yai pi lo comment ma mem me da le lou pe bo twa pritat de go pyo yin ne ni shwe twa sa me u ngin moing ga sa yan oh ba ri song le blao ti sa kaung le blao ti lu mya nya yi ja pi lo sa ni le so da go pritat de ni ne like chi pe ba twa ja me အင်းစိန်ဇေယိုတော့ရောက်ပြီဇေယုံနယ်ဝင်ပြီးတော့ဥကရင်ဆိုတဲ့မိုးင်းကားဆိုင်ကဈေးထဲဝင်ချင်းညာဘက်ကွေပြီးတော့နောက်ထပ်ဈေးလမ်းသွယ်ထိပ်လေးမှာဆိုလို့ရှင်တော့ဆိုင်လေးကိုရောက်ပါပြီရောက်တာနဲ့စတွေ့ရတာကတော့မုတ်ဟင်းရီဦးကြီးကတော်တော်ကိုကြီးတယ်ပြီးရင်ဆိုင်မှာလူတော်တော်ကြနေအောင်လည်းတွေ့ရပါတယ်ဒီဆိုင်မှာတော့မိုးင်းကားအုံနုခောက်ဆွဲနှမျိုးလုံးရတယ်ပြီးရင်တော့စိတ်ဝင်စားစရာကောင်းတာတစ်ခုကတော့ထဲ့စားမယ့်အကျော်ရုံငဖယ်တို့ပါလူတီကျော်မန်လေးပဲကျော်ပြီးလို့ရှင်တော့ပဲကျော်ငဖယ်အဲ့ဒါတွေကအချားဆိုင်ကယူရမျိုးမဟုတ်ပဲနဲ့သူတို့ကိုယ်တိုင်အိမ်မှာကျော်တာပါပြီးရင်နောက်တစ်ခုကငရုတ်သီးမုတ်ပါငရုတ်သီးမုတ်ကလည်းဆိုင်ကကျိတ်ပြီးတော့ဒါဝယ်ရမျိုးမဟုတ်ပဲနဲ့သူတို့ကိုယ်တိုင်ထောင်းထားတာဖြစ်ပါတယ်နည်းနည်းလေးထဲတာနဲ့ငရုတ်သီးလော်ထားတဲ့အနံလေးကထွက်ပြီးတော့ဆက်ဆက်လေးစားရတာအရင်မိုက်ပါတယ်မောင်ငါကလည်းအနေရောင်လိုမျိုးဟင်းရီကလည်းကျဲနေရမျိုးမဟုတ်ပဲနဲ့အရေကပစ်ပြီးတော့အနှစ်ရတာတော်တော်ကောင်းပါတယ်အုံနုခောက်ဆွဲမှာဆိုရင်လေဟင်းရီကအရသာတော်တော်ရှိတယ်။ပြီးရင်တော့သုံးထားတဲ့ခောက်ဆွဲကစော်ရာနဲ့လုံးဝမထွက်လို့စားရတာလည်းမအီးဘူးပေါ့နော်။ဒီဆိုင်ကတော့ဥပယင်လို့ခေါ်ပြီးတော့ဖွင့်ထားတာ25နှစ်လောက်ရှိပါပြီ။ဆိုင်ခွဲတော့မရှိသေးပေမဲ့အလူအော်ရာတွေဒလီပိုရာတွေတော့လက်ခံပါတယ်တဲ့။ဆိုင်ကတော့အင်းစိန်ဈေးကြီးအတွင်းတိတ်ယုံနဲ့နှိမ့်ယုံကြပြီးတော့ချန်ထော်နှစ်ရွှေဆိုင်ရှိမှဖွင့်ထားတာဖြစ်ပါတယ်။အချိန်ကတော့ဈေးဖွင့်ချိန်ဖြစ်တဲ့မနက်6နာရီကနေစရရတယ်ညနေ6နာရီထိရပါတယ်စောစောကိုရင်တော့စောစောပိတ်ပါတယ်တဲ့ကဲဒါဆိုရင်တော့ဒီနေ့စားခဲ့တဲ့တန်တန်ရှင်ရှင်လည်းရှိပြီးတော့အရသာလည်းရှိတယ်ဥက္ကရင်မုံင်းကားနဲ့အုံနုခေါဆွဲဆိုင်ကိုပရိသတ်တွေကလည်းဒါစားနိုင်မယ့်အခွင့်အရေးရှိတာကြောင့်အခုဗီဒီယိုကို like and share လုပ်ဖို့မမေ့ပါနဲ့နော်အယောက်50စာ free စားရမယ့်အခွင့်အရေးမို့ဗီဒီယိုကို public နဲ့ like and share လုပ်ပြီးတော့ comment မှာမှန်ပေးပါအောင်လို့ပြောကြိုင်းတဲ့နန်းစာစီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရရှင်